telephone singa de kugu ngarau chane, miapi du tompu nao, pianchibu, piana de bulu, namasa de usa nyo naimu, ueti laga de guinea biosu lai bade. ဆက်တူရည်ဒီနေနာတော့ကတော့ပြောပါလို့ရှိတယ်ဆက်တူရည်ဟုတ်ဖြစ်တယ်အဲ့တော့ကိုရမီဒီပေါ်ကပရက်ဇန်တေးရှင်းပေါ်ပိုင်းမှာကြာစကန်ဘူပိုင်းတော့ဝတ်အော်ပရေတာဆိုတဲ့ဟာမျိုးကိုဒီတက်စီဒီဇယ်ဥပဒေအရကိုပြောလို့ရပါဘူးညမဆက်တူရည်လုပ်ငန်းဌာနအသီးသီးကတာဝန်ရှိသူတွေနဲ့ငါးတော်ချက်တန်စင်ကပ်ဖြန့်ချိမယ်ရှေ့ပြည်ကုန်းကုမ္ပဏီရဲ့မန်နေဂျာဒါရိုက်တာဦးလင်နိုင်
Jango Miu Buzano Mune Maside, Saturday, Tena Jama, Jama Bilo Kerava. Tarawa in Nagua, Tarawa Bidu, Pega Gabi, Guru, when I'm on in a Jurassova. Never Bidu, when I'm on the Mara, she be that alone. You know, when I'm on in a Guyar, Nagua. Tell me, Tropo was a machine, Tome, Dabe, Dame, you know, Count a Poma, but you know, don't. That's not your teacher. Tibuema, Shabirgon Comedy Managing Driver, Ulenayunga, do a jang around the Sega Simagana Badabi, Power Pines in Piata Gavare. Tabiman Yamasa de Tawin Siduri, a two memenja in a Badabi, Piso Gajimisi Wulu, Diavare. ကျွန်တော်တို့အပြုသဘောဆောင်တဲ့၄ပေါင်းနေပေးပါတယ်။ဒါကျွန်တော်တို့ကဝယ်ကမ်းပါ။ဒါဆိုကျွန်တော်တို့လည်းကျွန်တော်ထဏာပါလေအဆက်ဆက်ဈေးရှော့ရှော့ပေးတဲ့အစီအစဉ်ဒီလုပ်ပြီ။တရင်သာရှင်လင်းပွဲပြီးမှာတော့မြမဆက်တွေရဲ့ဝင်ကြီးဌာနကထုတ်ပြန်ချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အချက်လေးချက်ပါတဲ့ဒီထုတ်ပြန်ချက်ထဲမှာဆက်တွေမှုကွန်ရက်ကိုစနစ်တကျတည်ဆောက်ရန်အချိန်များသာလိ
managing director, Ulenai Uha, Zanawaila Tomianigale, Teresa Sinu, where could you locate about it? Come here.